ကျွန်တော်ဒီနေ့မှာတော့ unboxing video အတူလေးတစ်ခုလုပ်มาဖြစ်ပါတယ်။ကျွန်တော်ဒီနေ့ PolarPro ကထုတ်တဲ့ Basecamp ဆိုတဲ့ mattebox လေးကို unboxing video လုပ်มาဖြစ်ပါတယ်။ကျွန်တော်ဖောက်မကြည့်ရသေးဘူးပေါ့เนาะကျွန်တော်အခုဖောက်ကြည့်ရင်လည်းဘာတွေပါလဲဆိုတာကြည့်ရအောင်ပေါ့เนาะအဲဒီနေ့ညမှာပဲ delivery တွေကအများကြီးပဲရောက်လာဒီ mattebox ပေပဝူဆိုတာကျွန်တော်ပြီးခဲ့တဲ့နှစ်ကဗီလော့တင်မှုပါတယ်အဲ့ဒီမှာဟိုဆောက်ရောင်းနေပွဲတော့ပေါ့เนาะအရင်နှစ်ကတော့ဒီရန်ကုန်ဟိုတလားပဲချမ်းပါပါလိမ့်မိတ်သွားပြီဖော်ကျုံးစင်တာအဲ့မှာအဲသူတို့ရောင်းနေပေါ့เนาะအဲ့မှာရောင်းနေဆောက်ပွဲတော့ဈေးချထားတဲ့ဆောက်ပွဲတော့ပေါ့เนาะနိုင်ငံသားကနေလာတော့ဆိုတော့ဓာတ်ပုံဆောက်တွေလည်းပါတယ်အဲ့မှာတော်တော်ဝယ်ဖြစ်တယ်ဒီနှစ်ကတော့အ
ထင်ခဲ့ကြတော့မြန်မာနိုင်ငံကိုတင်မလာတော့စောက်တွေအဲ့လိုအွန်လိုင်းအနေရောင်းပြီးတော့မှားထားတဲ့စောက်တွေကိုကြောက်တင်မောင်းနေပို့တာဆိုအပြီးခဲ့တဲ့ဒီဇင်ဘာ24ရက်ကဝယ်တဲ့ပစ္စည်းအတီဒီ January လ23ရက်နေ့မှာရောက်လဲဆိုတော့တလာနီဝါလောက်တော့ကြာပါတော့ဒါမှလည်းစောက်တွေကတော့ဒီမှာတစ်ချက်ကြီးရောက်လာဆိုအားရတယ်ညကြမှာပဲကြည့်ကြည့်လိုက်အောင်ဒီခေါက်တော့ recommend မလုပ်တော့ဘူးဘာဖြစ်လို့ဆိုတော့ recommend လုပ်လဲဝယ်လို့မှမရတော့စောက်ရောင်းတဲ့ဟာက10ရက်လာပဲသူတို့ရောင်းတာပြီးသွားပြီပြီးခဲ့ဒီဇင်ဘာကလည်းရောင်းတာပြီးသွားပြီဆိုတော့လေโอเคเดี๋ยวเนาะဒီဟာလေးတွေဖောက်ကြည့်အောင်ဒီဟာလေးတွေကိုကျွန်တော်တို့ကဒီဒီကျွန်တော်ဒီဒီဇက်ကို film ရဲ့ဒီ lens မှာတက်ဖို့ပေါ့เนาะ cinema film မှာတက်တဲ့ mattebox ဆိုတာကျွန်တော်နေကပေါ့เนาะနေလူတွေမှာနေပူရဲ့ခါနေကမျက်မှန်တက်လို့ပဲသူ့မှာလဲနေက lens မှန်ပေါ့เนาะအဲ့လိုမျိုးကျွန်တော်ကနာမည်ပေးထားနေလဲကာလဲ lens မှာလဲရှေ့อ่ะဒီနေကာလည်းမှန်နေမှန်ချက်တွေလာတက်လို့ရနေကာလန်စမန်လို့ပေးထားတဲ့ဟာမျိုးလေးတက်ရတာပေါ့နော်အားမျိုးလေးတက်တဲ့အတွက်လိုတော့လိုတယ်ဒီ ND filter မှာပါတဲ့ဒီ cinema camera အဲ့လို Arri တို့နောက် Red တို့အဲ့လိုမျိုးတွေနဲ့တွဲမယ်ဆိုရင်ဒီ mattebox လေးကမပါမဖြစ်ပေါ့နော်ဒီကောင်ကတော့ okay Basecamp လို့ခေါ်တယ် oops box ကတော့ဒီလိုမျိုးလေးပဲ box က share ပဲသူက brand PolarPro ဆိုတဲ့ brand ထုတ်တာပါဒီဒီ mattebox ကိုကြောက်တော့ Basecamp လို့နာမည်ပေးထားပါတော့โอเค slide လို့ပြီးတော့ထုတ်တယ်ကျွန်တော်အောက်ချလိုက်မယ်အော် box ကတော့ share ပဲဒီမှာကြည့်ရလေ texture တွေရောသူကဒီလိုပစ္စည်းထုတ်ပြီးသွားရင်ဟိုဟာလွှမ်းပြဖို့မယူရဘူးထင်တယ်သူကရိုက်ကွေးမှာတည်သွားဖို့ဒီ box နဲ့တည်သွားဖို့အတွက်တေချာလေး design လုပ်ထားပုံရတယ်ဖွင့်ကြည့်အောင်ဟုတ်လို့ဖွင့်ရတယ်ဒီဖက်လေးอ่ะအစပါလောက်ဖို့လေ။ဟုတ်โอเค။ဒီတော့ magnet လေးနဲ့ကျွန်တော်ဆောက်ထိုးကြီးဖွင့်နေရပဲ။ဒီမှာ polar pro စာသားဒီမှာ။ကျွန်တော်ဆောက်ထိုးကြီးခုမှစာဖွင့်တာဆိုတော့ဘယ်ရောက်လို့ဖွင့်မှာမသိဘူး။အဲ့တော့ဒီ polar pro ဆိုတဲ့ brand နေထောက်တယ်။โอเคစာဖွင့်ကြည့်အောင်ဒီမှာ magnet နဲ့သူကဟော share ပဲဟောသူလောက်ထားဒီကော share ဆိုဈေးရလဲကြီးတယ်လေ။အားလားမဟုတ်လို့။โอเคဒီကောင်လေးကဒီလိုပါတယ်။ဒါက main unit ပေါ့เนาะဒါ main unit ဝေါ့မိုက်တယ် main unit ထုတ်လိုက်တော့အောက်မှာ box လေး8K ပါလေးပေါ့เนาะဒီမှာ main unit နောက်ဒီမှာကဝေါ့လောက်ထား share ပဲအောင်ဒီ8တွေอ่ะစ quality 8တွေမှာအရင်သိတာအဲ့ဒီဒီကောင်ကမှာထည့်ထားတာလေ very and the vnd ဆိုတာ very and the ပေါ့เนาะ two stop ကနေ five stop ထိရလဲဟာမျိုးမှန်ချက်တွေထည့်ထားတယ် okay ဒီမှာဒါ circular polarizer လည်းပါတယ် CP လို့ရေးထား circular polarizer ထည့်ပေးထားတယ်ဟောတာကဟောတာကဆိုဟောတာဒီ mattebox အပြင်တည်သွားဖို့အတွက်အိတ်ထက်တယ်အဲဒီကောင်နဲ့မတည်လဲဒီ box နဲ့တည်ရင်ကိုတော်တော်မိုက်နေပြီ box ကလှုပ်ထားတာတော်တော် share ပဲဟိုတစ်ခါပစ္စည်းထုတ်ပြီးလှုံပြရတဲ့အမျိုးအစားမျိုးမဟုတ်ဘဲနဲ့ तू ကအဲ့လိုရေရှည်တည်သွားလို့ရအောင် design လုပ်ထားတဲ့ပုံပဲ
อ๋อโอเคဒီထဲမှာလွတ်ကြီးမှလို့ဒီထဲမှာပါသေးတာပဲဒီထဲမှာကဒါ step up ring လို့ခေါ်တာပေါ့เนาะကျွန်တော် lens တွေမှာဓာတ်ပုံမှန်ဘလူးတွေမှာ diameter နဲ့ရှိတယ်လေကျွန်တော် 77 လို့ 72 လို့ 82 လို့အဲ့လိုမျိုးရှိတယ်လို့ပဲကျွန်တော် cinema မှန်ဘလူးတွေမှာလည်းအဲ့လို diameter တွေရှိတယ် cinema မှန်ဘလူးကြောင့်သူကအထဲတွေကဒီ wall ရင်းနဲ့ screw တက်တဲ့နေရာကိုတိုင်းတာမဟုတ်ဘူးသူကဒီအပြင်ကကိုယ်တယ်ကြီးတစ်ခုလုံးကိုတိုင်းတာအဲ့ဒီကိုယ်တယ်ကြီးပုံမူဒီတော့ကျွန်တော်တို့ဒီ ring နေလာတက်ပြီးတော့မှဒီ matte box နဲ့ကိုက်အောင်လုပ်လို့ရအောင်ပေါ့နော်ဒီကျွန်တော်ဥမာဆိုရင်ဒီ picture zone ရဲ့ဒီအပြင်က body diameter ring က 95mm ပါ okay 95 adapter ပါလာကြည့်အောင် okay အဒီမှာကဒါကမှန် lens မှန်တော့ကို clock လေးပါတယ်အဲ့ကတော့ဒါတော့အကုန်ပဲ polar pro ဆိုပြီးတော့အဲ့ကတော့ share ပဲဗျတကယ်ဟိုအကောင်လုံးက quality ပဲလေဈေးကလည်းသူကပုံမှန်ဆိုရင်ဒီခုအာဒီမှာနောက်ထပ် variant ဒီနောက်ထပ်ဒါထပ်ဝယ်ထားတဲ့ဟာမျိုးပေါ့နော် 629 stop variant ဒီနောက်ထပ်ပါသေးတယ်ဒါထပ်ဝယ်ထားပေါ့ဒါပုံမှန် basic kit ပေါ့ basic ဝယ်လိုက်ဒီ set ထဲမှာဒီဟာပဲပါမယ်ဒါတော့မှန်နောက်ထပ်ထပ်ဝယ်ရတဲ့ဟာမျိုးပါတော့ပုံမှန်ဆိုရင်ဒီအားလုံးပေါင်းတော့ဒေါ်လာ1250လောက်ကြာမယ်ပေါ့နော်1250လောက်ကြာမအောင်ပြီးခဲ့တဲ့အဲနိုဝင်ဘာလကောပေါ့နော် Black Friday လို့ခေါ်တဲ့ event ရှိတယ်အဲ Black Friday မှာတော့သူတို့ဈေးချနေတော့ discount နဲ့ရတော့ကျွန်တော်လမ်းမှလိုက်တာဒါမှလည်းတည့်ရတိုင်းပဲကျွန်တော်မြန်မာဒီမှာဓာတ်ရိုက်နေရောက်တော့ဝယ်ပေးတဲ့ agent လို့ဟာမျိုးရှိတယ်ပေါ့နော်အဲ agent နေမှာဆိုတော့အာဒီကျွန်တော်စီဒီနေ့မှရောက်တာတလာနီးပါးကြာပေါ့နော်ဘယ်လိုမျိုးရှိတယ်တလားကြော်ကြော်အောင်ကြာတလားနေအောင်ပေါ့ဘယ်နိုဝင်ဘာလကောင်ကနေပြီးတော့အခုဇန်နဝါရီလကောင်ကနေမှာဆိုလေဒီ matte box ဆိုတာကဒီမှာလေကျွန်တော်တို့ကဒါ carbon fiber နဲ့လုပ်ထားတယ်ဒီကောင်ကတော့အဲ့လိုမျိုးတတုဇက်လား plastic လားတော့မသိဘူးဒါပေမဲ့တော်တော်လေးကိုမိုက်တယ်မိုက်တယ်ဆိုတာ weight ကလေ lightweight ပဲဒီကောင်ကဒီကောင်ကတတုဇက် aluminum လိုဟာမျိုးဖြစ်မယ်တော်တော်ကောင်းတယ်လုပ်ထားတာလေဒီကောင်ကလောလောဆယ်မှာကဘာပေါ်မှာအပေါ်ဆုံး light box matte box ပေါ့နော် matte box သူတို့ထုတ်ပေးထားတာသူကခင်ဗယ်ပိုင်းပုံမှန်ဆိုရင် matte box တွေကအကြီး weight လည်းအရန်လေးတယ်အဲ့ပြီးတော့အများသောအဖြစ်လည်း matte box တွေကသူကဒီမှန် blue မှာဒီကောင်က clamp on လို့ခေါ်ရမှန် blue မှာတန်းတက်ရတဲ့ဟာအမျိုးမဟုတ်ဘဲနဲ့ 15mm pipe မှာတက်ရတဲ့ matte box မျိုးတွေဆိုရင် weight လည်းအရန်လေးတယ်သူကခင်ဗယ်ပိုင်းမှာတက်မှာဆိုရင်မလွယ်ဘူးပေါ့နော်ဒီကောင်ကတော့တကယ်ကို lightweight ကိုမှအဲ့လိုအော်ဘာဘာနဲ့တက်လို့ရတဲ့အားမျိုးပေါ့ကျွန်တော်တို့ဒီကောင်းရဲ့အားသာချက်ကတော့ဒီမှာ matte box ကရှေ့ကစမ်းထုတ်တွေပါလေဟိုဖြုတ်လို့ရတယ်ကျွန်တော်တို့ကဒီမှာ anti filter နဲ့ဒီမှန် blue ထိတ်မှာပဲဒီလိုတက်ပြီးသုံးနေတယ်ဆိုရင်ဒါလေးတက်လိုက်ရင်သူက anti အနေနဲ့ gimbal ဘာမှအလွယ်တကူတက်လို့ရအောင်ပေါ့နော်အဲ့လိုမျိုးအဲ့ဒီအားသာချက်ကဒီကောင်းနာမည်ကြီးရတဲ့အကြောင်းရင်းအားအဲ့အားသာချက်အကြောင်းပါပဲသူကလုံးဝ lightweight ပဲအန်ဒီတက်ရုံမှဆိုရင်ကင်ဘယ်မှာဆိုရင်အသားလေးဖြုတ်ပြီးတက်ရုံမှာပေါ့နော်โอเคအဲ့တော့ဆန်းကြည့်အောင်โอเคဒီကျွန်တော်လောလောဆယ် rain တက်ဖို့လိုတယ်โอเค rain เนี่ยတော့အများကြီးပဲ step up ဒီ step down เนี่ยโอเคကျွန်တော်ကြည့်မှရမယ်ဒါ110 mm 95 mm 80 mm 95 တက်အောင်ပါပါကျွန်တော်တို့ lens က95တက်အောင်မယ် okay ဒီမှာကျွန်တော် 95 mm range မှာ wait တော့တော့ပြောချလိုက်နော်လည်းခုမှစမ်းကြည့်ရဆိုအစုံတော့မသိသေးဘူးအားလို့လောရလဲ okay okay 95 copy copy တော့ရင်ဒါဒီထဲမှာ82ပါနေရပဲ82ဖြုတ်လိုက်အောင်82ဆိုတော့ကျွန်တော်ဒီဓာတ်ပုံမှန်ဘူးတွေမှာဆိုဟိုအတွက်ပေါ့ဒီမှာ screw လဲပါဆိုတော့ကျွန်တော်ပုံမှန်ဒီ90နေရအဲ94-90 2.8 လို့ lens မျိုးတွေတက်ဖို့အတွက်ပေါ့နော်အဲဒီကောင် 82 diameter ဆိုတော့ okay ကျွန်တော်ဒီမှာမောင်းတက်ပြီ nice very nice
Okay, then I have to cool it the retirement. School teacher jabule. Okay, nice. Okay, Naya, isn't it? Now, the chart that you are. The chart thing to guard you get my secular polarizer body. Oh, very nice, huh? Achieve well. Secular polarizer. And bounce low, but eh? Tuga polarizer pare so jenaruwa di polarizer so mati le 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 tu le tu piao piao polarizer so jenaruwa tan liya tha la lo man ni alin pyan na lo shot pe de filter myo bor no di ha myo le so jenaruwa di product lo ha myo le alin pyan ne product lo ha myo le yai me naw bor ka jaw nya lo ha myo le yai me so yin di polarizer ma shi ma phet ba bor no ai kaung shi ma sin pe lai ma okay okay jenaruwa mammi bi so the polarizer tear and niche or niche as well. Do the Sabao general routine, me and a bragani tear, I don't know, Jujuma, Niagara, the work and lovely bar, kneeling. Do a general Sara, me and a bragu, polarizer Sabao, general me and a bramatavi tear, I look very tabby dye. Okay, Taba, tabby dye, Okima, Dame. Okay, Yavi, so you know, anti touchy are. You got polarizer in a donny and design domo, no? Shima and the lab, the line, so in the mouth. Stop net and the sheet, eh? The end of the dilution to go up, look at balance or very and the look for it, very very ultra density filter look for it. A leo, catch up here, or not? Shenlong behind on Nigam Yamalo, Bongam, you catch up, or general Lurima. นี่กันเนี่ยมันแต่นี่บูเรเฉิงสู่อลิงอ่ะไม่สู้တော့เลยไอ้โหลปုံมันမျိုးပဲเนาะဒီมาလဲဒီกองนี้ตัดไล่มั้ยဆိုရင်อลิงอ่ะไม่สู้တော့ပါနဲ့ไอ้โหลမျိုးဖြစ်သွားမှာပေါ့เนาะโอเคဒီกองล็อกชีทแล้วก็โอเคဝင်လိုက်ပြင်แจ่มั้ยไนซ์ไนซ์อืมဒီมาလဲကျွန်တော်ဒီมาอ่าแอนดี้ฟิลเตอร์ฟีรีแอนดี้ဖြစ်သွားတာပေါ့ ตัวแอนดี้นี้เนี่ยต้องเนี่ยดีนอกกับโพลาไรเซอร์เผ่าไล่ดีเสียจะเฉ็ดเลยส่วนแอนดี้นี้เนี่ยดาตูสต็อปกันไฟสต็อปตะคุกๆปะเนาะไอ้จ๋าเนี่ยอะเปตะคุกๆชื่อเลยมั้ยโพลาไรเซอร์เนี่ยแอนดี้เนี่ยเนี่ยแช่ตวยบรอแท่ไล่ได้เฉยมาเวรี่แอนดี้ลงขอได้กูใจ้ได้อลินอหม่องช่อชะไปได้อเส้นไอ้โหลမျိုးหยอดตัวปะเนาะเวรี่แอนดี้ส่วนแอนดี้ส่วนนิวทรัลดันสติคุณน่ะโหลณีกาเม็ดมันโหลเว้ยဒီมาจะเนาะคู่ เนี่ยฟิวมาเมียมาแท้เนี่ยเมียได้แต่แม้จนเราဒီมาအရှိအဟိုအလင်းတွေကိုဖြတ်ချပြီးတော့မှန်ဘလူးကိုအကြည့်ပေါက်နေအောင်နေမဲကြအောင်လုပ်လို့ရအောင်เนาะ Okay, very nice နော်ဒီကောင်လေးကလည်းကလပ်နေနဲ့ဒီကောင်ရှေ့ကလည်းကာဘွန်ဖိုင်ဘာနဲ့လောက်ထားတယ်တကယ်ကို lightweight ပဲဒီကတက်ချင်ဒီမှာတက် ใช่ก็เลยตามมาจ๋าเลยครับยัสมาจ๋าเลยยัสจ๋าครับพี่โอเคถ้าสมมุติแมทบ็อกซ์โหลขอมาได้ตัวก็ดิโหลမျိုးอเปญอ่ะออโต้ย้ายได้คาอเปญอ่ะณีอย่างซู้เนี่ยเฉยๆนะမျိုးนี้เนี่ยอลินเฟลมไม่ท่องหญิโลยาได้นาวอินโดรี่มาส่วนแล้วเราอินโดย้ายกุยมาสตูดิโอเเละมา ကျွန်တော်တို့ကဒီကိုရိုက်မဲ့ဆက်ချက်လူတို့ကားတို့အဲ့လိုမျိုးရဲ့နောက်ကပေးထားတဲ့ဘက်လိုက်ကဒီမှန်ဘလူးကိုရန်ဆူးနေကျွန်တော်တို့ကဒါနဲ့ထိန်းလို့ရအောင်เนาะနောက်ပြီးတော့အဓိကကတော့နောက်တစ်ခုကတော့ကျွန်တော်တို့ကခါလေးကြရင်လည်းအရင်မလိုပဲမလဲဒီလိုမျိုးမှန်ဘလူးရှေ့မှာတက်တာအဲ့ဒီ anti filter very ending เนี่ยอ่ะโอเคကျွန်တော်ဒီဘက်ကဟာလီမှာခေါ်ရတယ်ကြည့်အောင်ဒီဘက်ကတစ်ခုကโอ้ဒီဘက်ကတစ်ခုကလည်းအိတ်နဲ့လာပါတယ်ဗျာကျွန်တော်မှန်ချက်တွေထည့်လို့လေ nice ဒီကောင်ကဒီကောင်က very best 6 to 9 stop so
ုတော့ဒီနှစ်ချက်ရှိရင် AC ဖြစ်သွားတယ်ဒီ ND filter ကိုကြာရတဲ့အကြောင်းရင်ပြောရမယ်ဆိုရင်ဒီ Basecamp ကိုဝယ်လိုက်တဲ့အကြောင်းရင်ကျန်တဲ့ brand တွေမှာလည်းဟိုဟာ mattebox တွေရှိတယ်ပေါ့နော်ဥပမာဆို delta မှာလည်း mattebox အကြီးကြီးရှိတယ်အဲ့ delta တို့ပေါ့ဆိုဒေါ်လာ500လို့ဒေါ်လာ600လို့အမျိုးကြီးရှိတယ်သူတို့ကြတော့သူတို့ကြတော့ mattebox ကြီးပဲအဲ့ဈေးလောက်ရှိတယ်ပေါ့နော်အဲ့ဈေးလောက်ကိုသူကဒီလိုမှန်ချက်တွေမပါသေးဘူး anti filter တွေမပါသေးဘဲနဲ့အဲ့လောက်ရှိတယ်အဲ့လိုဈေးပြင်းတယ်ပေါ့ဈေးပြင်းတော့မှန်ချက်တွေကဒီလို anti တွေကလေအဝယ်လို့ရှိရင်တသက်ဝင် anti တွေကတစ်ချက်ချင်းကိုလိုက်ပြီးတော့ quality နဲ့ဈေးပေါ်လိုက်ပြီးတော့တသိန်းခွဲကနေနှစ်သိန်းကနေပြီးတော့နှစ်သိန်းခွဲတစ်ချက်ပေါ့နော်အဲ့လိုမျိုးနှစ်သိန်းခွဲသုံးသိန်းအဲ့လောက်ထိရှိတယ်ဈေးတွေကအဲ့ကြောင့်ကျွန်တော်တို့က stock များများတက်ချင်တယ်ဆိုရင်ကျွန်တော်တို့ကဥမာဒီမှာဆိုရင်ဒီကောင်လို့ variant ဒီမဟုတ်ဘဲနဲ့ UU mattebox ဆိုတစ်ချက်ချင်းစီဝယ်ရမယ်ဆိုကျွန်တော်တို့ကမနေဘူးဝယ်ရမှာဥပမာ2 stop တစ်ချက်ဝယ်ရမယ်အဲ့လိုမျိုး5 stop တစ်ချက်ဝယ်မယ်ဒါမှမဟုတ် 5 stop 6 stop တစ်ချက်ဝယ်မယ် 9 stop တစ်ချက်ဝယ်မယ်အားမျိုးဝယ်ရင်ကိုဈေးရတော့မြောက်ပါဒီကောင်ကြတော့ all in one package ပဲဒီကောင်ဝယ်လိုက်တာနဲ့ဒါတွေအကုန်ပါတယ်နောက်တစ်ခုကအားသာတာဟိုတခြားပုံမှန်တမျိုးကြ mattebox တွေမှာကျတော့ဒီ anti filter တွေကမှန်ချက်ကိုကင်ပြီးတော့ထည့်ရအောင်ပေါ့နော်မှန်ချက်ကိုကျွန်တော်ပြဆရာဒီနားမှာတော့ glass ရှိပုံမှန်စောစောလို့ mattebox စီကြောင့်ဒီမှန်ချက်တွေထည့်အားပေါ့နော်ဒီကောင်ဆိုရင်ဒါ stop down ကျွန်တော်ဝယ်ထားပြီး made ကြည့်လိုက်အောင်မယ် case ကဒီကောင်ဆိုရင် ND 64ပေါ့နော်ဒီကောင် ND 64ဒီတစ်ချက်ဒီကောင်နေဆိုရင်ဒီ mattebox ဒီမှာထည့်မယ်ဆိုရင်ဒီကောင်နေရဲ့ပြဿနာကြောင့်ဒီကောင်နေမှာအဟိုးဒါမပေါ့ကျွန်တော်တို့ကတခြား mattebox မှာဆိုရင်ဒီမှန်ချက်ကိုထည့်ရတဲ့ခါကျရင်ဒီလိုမှန်သားကြီးပဲဆိုတော့လက်ကင်လို့ရှင်လက်ရာတွေထင်တယ်အဲ့လိုကွက်သွားတာပေါ့နော်အဲ့လိုပြန်တုပ်လို့တော့ရလားမလဲကိုကသတိမထားမိပဲနဲ့ရိုက်ကွေးလှုပ်လိုက်မြင်အဲ့လက်ရာကြီးတွေကအဲ့လိုတစ်ခါလေးပေါ်နေတတ်တယ်ဒီကောင်ကြတော့တခုကောင်းတာ Polar Pro ကြောက်တော့ဘောင်လေးနဲ့လက်ကင်နေရာလေးလည်းထည့်ထားပြီးတော့ကင်ကအရန်ဆင့်ပြေပေါ့နော်ဟာအဲဒီသူ့ရဲ့အားသာချက်ကလည်းသူ့ရဲ့ဆိုးတဲ့ချက်ပေါ့နော်ဥပမာဖြစ်ဆိုဒီ mattebox မှာ ND filter ဝယ်ခြင်းတခြား website မှာတခြား brand တွေဝယ်လို့မရအောင်သူ့ရဲ့ Polar Pro ဆိုရဲ website မှာပဲသူတို့ထုတ်တဲ့မှန်ချက်ကိုပဲဝယ်လို့ရတယ်ပေါ့နော်အဲ့လိုမျိုး universal တော့မဖြစ်ဘူးအဲ့ဒီတစ်ခုတော့အားနဲ့ဒီတခြား mattebox တွေကြောင့်ဒီဒီ4 5.65 အချိုးပေါ့နော်လေးလက်မရဲ5.65အချိုးနဲ့ထုတ်တဲ့ ND filter ဘယ် brand မဆိုတခြား mattebox တွေကအများဆုံးအပြင်အဲ့လိုမျိုးထည့်လို့ရတယ်တချို့ mattebox တွေကဓာတ်ပုံဖီလ်တာဟိုဓာတ်ပုံ ND အတိုင်းမှာပဲ 4x4 ND ဒီလိုအဲ့လိုမျိုးလေးလက်မလေးလက်မ square type တွေထည့်ရတဲ့ mattebox တွေလည်းရှိတယ်ပေါ့နော်အဲ့လိုမျိုးကွာတယ်ဆိုတော့ကျွန်တော်ဒီ Polar Pro ကသူ့ရဲ့အားတာချက်ကသူ့ရဲ့အားနဲ့ကြလို့လည်းပြောလို့ရတယ်ဒါပေမဲ့လည်းဟိုရိုက်ကွေးမှာဒီလို ND filter ကိုလက်နဲ့ထိစရာမလိုဘဲနဲ့ရိုက်လို့ရတာအရန်အားတာတယ်အချက်ပေါ့နော်အားလေးဒီကြိုက်တယ်နောက် lightweight ဖြစ်တယ်အားမျိုးကြောင့်မလို့ကျွန်တော်တုံးဝယ်လိုက်တာပါအဲ့လိုမျိုးဈေးတော့ကြီးတယ်ပေါ့နော်ဒါမှလည်းတခြား brand အနေနဲ့ရှင် OK ပါလေအရင်ကြီးရလည်းမဟုတ်ဘူးနည်းတယ်လည်းမဟုတ်ဘူးပေါ့နော်အဲ့လိုမျိုးတော့ရှိတယ် Okay ကျွန်တော်ဒီဟာ review လေးကို review တော့မဟုတ်ပေါ့နော်ဒါ unboxing လေးဟာဒီလောက်ပါပဲကျွန်တော်တကယ်ရိုက်ထားတဲ့ဟာလေးကိုတော့ကျွန်တော်နောက်ကြရင်ပြန်ပြော့ပြပေးမယ်နော်ကျွန်တော်လောဆယ်ဒီမှန်ဘလူးကိုလည်း review လုပ်မှာဆိုဒီခုတည်းမပြရသေးဘူးအားလုံးဆိုကျွန်တော်တို့ရိုက်ကွေးရကျွန်တော်ဒီမှန်ဘလူးနဲ့ရိုက်ထားတဲ့ကြော်ညာတွေကခုတည်း online မတက်သေးဘူးကျွန်တော်တို့ရိုက်ထားတဲ့ကြော်ညာလဲ online မတက်တော့ကျွန်တော်တို့ကအဲ့ကြော်ညာတွေကကတ်တွေကိုယူပြီးတော့ပြလို့ကမရသေးဘူးဖြစ်နေတာပေါ့နော် client သူတို့သုံးပြီဆိုတော့မှကျွန်တော်တို့က promote အနေနဲ့ကျွန်တော် free log မှာယူပြီးတော့သုံးရမှာပေါ့ဒါကတော့ကျွန်တော်တို့စောင့်ထိုင်ရတဲ့ကျင့်ဝတ်တစ်မျိုးပေါ့အားမျိုးကလေးခဏစောင့်နေရလို့နောက်တစ်ပတ်လောက်ဆိုရင်တက်ပါပြီအဲ့ကြရင်တော့ကျွန်တော်ဒီမှန်ဘလူးရဲ့ review လေးကိုအသေးစိတ်လုပ်ပေးပါမယ်ဟုတ်အဲ့လိုကျေးဇူးပါခင်ဗျာဟုတ်